မှုတွေကတပြည့်ပြည့်နဲ့များလာပြီးမီဒီယာသမားတွေလည်းလွတ်လွတ်လပ်လပ်သတင်းယူလို့မရတော့ဘူး။ကျွန်တော်တို့ဆွဲဆိုစားတဲ့အမှုအားနဲ့အာဏာပိုင်တွေကဖိအားပေးပြီးဆွဲဆိုထားတဲ့အမှုဆိုတော့အားလုံးတရားပြောချင်ပါတယ်။အမျိုးသားရေးလှုပ်ရှားသူလို့သူတို့ကိုသူတို့ခံယူထားတဲ့ဝင်းကိုကိုလက်နောင်တော်လေးနဲ့ဖိုးသားတို့ကိုငိန်ချမ်းစွာစူဝေးစီတန်းလဲ့လဲ့ချင်းဆိုင်ရာဥပဒေပုံမှ19နဲ့တရားဆွဲဆိုထားတာကိုဇွန်လ28ရက်နေ့မှာအမိန့်ချဖို့ဗဟန်တရားရုံးကစီစဉ်ခဲ့ပေမဲ့ပုံမှ905ခခွေးနဲ့ဆွဲထားတဲ့အမှုကပြည်လူပြတက်တည်လာရောက်ခြင်းမရှိတဲ့အတွက်ပုံမှ19အမိန့်ချဖို့ကိုလည်းလာမယ့်ဇူလိုင်လ9ရက်နေ့ကိုရှေ့ဆိုင်လိုက်ပါတယ်။အစိုးရကဖိအားပေးပြီးဆွဲဆိုတဲ့အတွက်ရဲကိုရောတရားသူကြီးကိုရောအမုန်းမပွားသလိုရဲတွေတရားသူကြီးတွေဆိုတာအာဏာပိုင်တွေဖိအားပေးသမျှလုပ်ရတဲ့သူတွေဖြစ်တယ်လို့ကိုနောင်တော်လေးကဝေဖန်ခဲ့ပါတယ်။ကျွန်တော်တို့ကကျွန်တော်တို့ဆွဲဆိုခံထားတဲ့အမှုတွေကသူတို့ဖိအားပေးပြီးတော့အစိုးရကဖိအားပေးပြီးတော့ဆွဲဆိုရကျွန်တော်တို့မှာတရားသူကြီးကိုလည်းမုန်းစရာမရှိဘူးရဲကိုလည်းမုန်းစရာမရှိဘူးရဲတွေတရားသူကြီးတွေဆိုတာအာဏာပိုင်တွေဖိအားပေးသမျှလုပ်ရတဲ့လူတွေဝင်းကူကိုလက်တွေ3ယောက်ကိုကမာရွတ်တရားရုံးနဲ့ဗဟန်တရားရုံးမှာပုံမှန်နှစ်ခုစီနဲ့တရားဆွဲထားတာဖြစ်ပြီးလာမယ့်ဇူလိုင်လ6ရက်နေ့ကမာရွတ်တရားရုံးမှာရုံးထုတ်စစ်ဆေးသွားမှာဖြစ်ပါတယ်ကျွန်တော်တို့လုပ်ခဲ့တဲ့အလုပ်ကလွတ်လပ်စွာဝေဖန်ပြောဆိုခဲ့ကြတာအဲ့လွတ်လပ်စွာဝေဖန်ပြောဆိုမှုကိုအာဏာရှင်ဆိုတဲ့အစိုးရတွေကလိုပဲခိနေတယ်နှိတ်ကွတယ်ဒါသက်တည်ဒါသက်တည်ပြစစ်အာဏာရှင်လက်ထက်ကလိုပဲတရားစီရင်ရေးမှန်တိုင်ကိုအုပ်ချုပ်ရေးမှန်တိုင်ကဖိအားအရန်ပေးနေတဲ့အတွက်တရားသူကြီးတွေကလုံပိုင်ခွင့်မရှိဘူးလို့အရှင်တေဇဝန္တာကဝေဖန်ခဲ့ပါတယ်ဦးစိုးအနေနဲ့ပြောမယ်ဆိုရင်တရားသူကြီးကတော့သူကပြောတယ်ဒီပုံမှန်19ကလည်းဒီ3ယောက်ပဲဖြစ်တယ်95ဆွဲတာလည်းဒီလူတွေပဲဖြစ်တယ်ဆိုတော့ဟိုသဘောတဘာဝတူနေတယ်ပေါ့ဥပဒေရဲ့သဘောတဘာဝတူနေတဲ့အတွက်တပေါင်းတည်းချဖို့သူ့မှာအဲ့လိုမျိုးပုံစံမျိုးဖြစ်တပေါင်းတည်းချမှန်တော့မဟုတ်ဒီကြားစီမှန်နိုင်ဘူးအုတ်ချုပ်ရေးမှန်နိုင်တာအပေါ်ကနေဖျားတယ်ရမ်းပေးနေမိတ်နေပေးကြားသူကြီးဒီမှာလုံပိုင်ခွင့်မရှိအပေါ်ကအတော်ရီဒီကိုနားထောင်နေရဟိုစစ်အာဏာရှင်လက်ထက်ကလိုပဲစာအိတ်ထဲကိုစာထဲချိတ်ပိတ်ပြီးတော့ချိတ်ပိတ်အမိတ်နေပေါ့ချိတ်ပိတ်အမိတ်ကိုသူစောင့်နေရအဲ့တော့ကြောင့်မို့ဒီနေ့အမိတ်မချနိုင်ဘူးဟုတ်ကဲ့